자기 리얼을 생각하는 야식을 ชิคาโกครูซันบางทีเนี่ยยาชิเนี่ยนะครับจองกุนเนนี่ชื่อนะเนเนจินเจนนี่ชื่อนะครับนี่มาจะลงมาเทศเนี่ยใช่นะครับครูซัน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 ครู
မင်္ဂလာပါခင်ဗျာ။ဟုတ်ကျွန်တော်နာမည်ထွန်းထွန်းလို့ခေါ်ပါတယ်ခင်ဗျာ။ဟုတ်ကျွန်တော်ကေရှာအနေနဲ့တာဝန်ထမ်းဆောင်နေပါတယ်ခင်ဗျာ။ကျွန်တော်တို့ကဒီကမိခင်ဖောင်ဒေးရှင်းကနေပြီးတော့ဖွင့်လှစ်ပေးတာပေါ့နော်။ကျွန်တော်တို့မိခင်ဖောင်ဒေးရှင်းကဆိုလို့ရှိရင်ရွှေမင်းသားဖောင်ဒေးရှင်းမြန်မာနေပြီးတော့ကျွန်တော်တို့ဖွင့်လှစ်ပေးထားတာပါခင်ဗျာ။ဟုတ်15ရက်10လ2021ဆိုတော့ဒီနေ့ပတ်ချာလဲလောက်တော့ရှိပြီပေါ့နော်။ဟုတ်တော်တော်လေးရောင်းရတာပေါ့ခင်ဗျာ။ကျွန်တော်တို့မှလည်းဒီဟိုဆိုင်နဲ့ပတ်သက်တဲ့အတွေ့အကြုံတွေမရှိဘူးလေဟို public နဲ့ဟိုကျွန်တော်တို့ဒီမတန်ဆန်းသူတွေအနေနဲ့ချပြတဲ့ခါကျတော့နည်းနည်းတော်တော်လေးစူးစမ်းရုံးခံခဲ့ရတာပေါ့ဟာဟိုခက်ခဲလေးတွေကတော့ဟိုရှိတာတော့ရှိပါတယ်အနေနဲ့များတော့ရှိတာပေါ့နော်ခက်ခဲဟိုကျွန်တော်တို့သူအထာမသိတာပေါ့ဒီဈေးရောင်းဝယ်အထာမသိတဲ့ခါကျမျိုးကြတော့ဟိုဘယ်လိုခေါ်မလဲဆိုတော့ကျွန်တော်တို့ပထမတော့ကျွန်တော်တို့သွားတာ NGO ဘိုင်းကနေလာတာသူဒီမျိုးကြောင့်ဈေးဒီဈေးနှုန်းတွေပါလေကြောင့်ခက်ခဲဖြစ်တော့ရှိန်တော့ဗောဗျာကျွန်တော်တို့ဒါရောင်းအောင်မှာဘယ်လိုရောင်းလို့ရောင်းအောင်မသိဘူးဗောပထမပိုင်းစပြီးတော့ရောင်းခါသားဆိုတော့တော်တော်ခက်ခဲခဲဖြစ်ပါတယ်ဟာအစိုးရဈေးကတော့များတာဗောကျွန်တော်တို့ဒီလိုမျိုးလုပ်တဲ့သူတို့ကြိုက်မှကြိုက်ပါမလားဗောကျွန်တော်တို့ရန်စိုးရင်ခဲ့တယ်ဗောဟုတ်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 ကျွန်တော်တို့ပြောပါတယ်ခင်ဗျာအတိုင်းတိတော့ပြောပါတယ်ဟာပိုင်းကတော့ဟိုကျွန်တော်တို့ကဟိုတလဲတိလို့ပေါ့ဗျာသူကန်လာတဲ့သူကတော့ဟိုပိုင်နေရတဲ့လူတွေကြီးတယ်ကျွန်တော်တို့ဒီတလဲတိတလုံးဖြစ်ဖို့အတွက်အကန့်အကန့်လေးတွေတော့လိုအပ်တာပေါ့ဟိုကျွန်တော်တို့ကလည်းစူးစီးမှုနဲ့ပေါ့အဲ့လိုမျိုးသူကျွမ်းကျင်တဲ့ပိုင်းမှာဟိုသူတို့လောက်ပေါ့ကိုကျွမ်းကျင်တဲ့ပိုင်းမှာကိုလို့ပေါ့မနိုင်နဲ့ဝင်ကြအားလုံးပေါင်းဟိုထင်းသီးလူတွေတချောင်းနဲ့ကျူးရင်တော့ကျူးနိုင်ပေါ့အစီလက်ကျူးရင်တော့မကျူးနိုင်စူးစီးနဲ့ကျွန်တော်တို့လောက်ဖြစ်ပါတယ်ခင်ဗျာဟောအဲ့လိုမျိုးအဲဒီလောက်ကတော့အခုဆိုရင်တော်တော်လေးကျွမ်းနေပါပြီခင်ဗျာဟုတ်ဟုတ် professional အဆင့်တော့မမှန်သေးပါဘူးခင်ဗျာကျွန်တော်အများကြီးလိုအပ်သေးပါတယ်ကျွန်တော်တို့တင်ယူတဲ့ကာလဆိုတော့လေဟုတ်ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကျွန်တော်ဆရာဦးမြတ်သူဝင်ကျွန်တော်အရင်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကျွန်တော်တို့ဒီ supporting ပေးတဲ့ဒီ donor တွေကိုလည်းအရင်ကျေးဇူးတင်ပါတယ်လို့ဟုတ်
you know jaro shumina foundation myanmar ma office assistant oh sorry who regional officer assistant ni ne tawin than saung kae ba le khmyar ha tu ane tu aro alok ka ro pressure aro tu ane tu aro shi da bo ni da mane ko wadana ba le lain be lain ne bo na ne myu jaro lo pyan khwe ya bo ဟိုခွဲရတဲ့ပုံမှာမူတည်ပြီးတော့ဒီလောက်ကြတော့ကျွန်တော်တို့ဒီလောက်ကတော့ဘိုးပျော်ရွှင်ရတာပေါ့နော်ပျော်ရွှင်ရတာပေါ့ဆိုတော့ကျွန်တော်တို့မပျော်ရွှင်လို့ရှိရင် customer တွေလည်းစိတ်ကြီးကမယ်လေကျွန်တော်တို့အပြုံးနဲ့ပဲဟောပြောဆိုလို့ရှိရင်ပေါ့နော်ဒါ customer တွေတော့မားနေပြီဒါပုံမှန်လားစားနေကြတယ်လို့ရှိတာဟုတ်ရှိတယ်ခင်ဗျပုံမှန်လားစားတယ်လို့မြင်နေရှိပါတယ်ဟုတ်တော့တော်ရင်းနေတယ်ကျွန်တော်တို့က customer ဆိုပေမဲ့ကျွန်တော်တို့ customer တိုက်နေသွားတာမဟုတ်ဘူးခင်ဗျကျွန်တော်တို့ကဟိုကိုယ်မိသားစုလိုပဲရင်းနေပြန်လန်နူးနူးထွတ်ထွတ်ပြန်ကျူးသူဆက်ဆံတဲ့အနေနဲ့သွားတာခင်ဗျဟုတ်ဟုတ်ရှိပါခင်ဗျာကျွန်တော်တို့ကဒီမျိုးပေါ့ဟိုတကယ်ရတာနှင်းသက်လို့လာပေးတဲ့လူတွေရှိတာပေါ့ဟုတ်တော်တော်များများအားလုံးဟုတ်ဟုတ်ပါတယ်အဲ့တော့ဒါခုနကတော့ဗောနော်ဒါဆိုချားလုပ်ပြီးနဲ့အခုသမားဆိုလို့ရှိရင်ဒီလိုပို့ပြီးတော့နှင်းသက်တယ်ဘာလို့ပို့ပြီးတော့ပျော်ရွှင်ရတယ်ပို့ပါပျော်ရွှင်ရတယ်ဆိုဒီလောက်ကပို့ပျော်ရွှင်ရတာပေါ့ခင်ဗျာဒီလောက်ကတော့ကျွန်တော်နှင်းသက်ပါတယ်ဒါပေမဲ့ကျွန်တော်အလုပ်တိုင်းတန်ဖိုးထားပါတယ်ခင်ဗျာအလုပ်တိုင်းပျော်ရွှင်ပါတယ်ဒါပေမဲ့မတူဘူးပေါ့ဗျာဒီမှာကျတော့အများနဲ့ဆက်ဆံရတဲ့အခါကျကျွန်တော်တို့ရဲ့ရာသီရတိုက်တဲ့ဘူဒ္ဓတာတွေလည်းရတယ်ပေါ့ဘူးအမြင်ကျေတယ်ပေါ့ဟုတ်